အားလုံးမင်္ဂလာပါ။အခုရောက်နေတာတော့ဒါပုတ်ချွန်ဟန်အိုမာဘူးလို့ခေါ်ပါတယ်။ဒါကတော့ကိုရီးယားအိမ်တန်းပေါ့နော်။အဲဒါကတော့ကိုရီးယားဂျန်ဘိုကွန်နန်တော်ရဲ့အနောက်မှာရှိတာပါ။အဲတော့ဒီနေ့ Top 5 ထဲမှာပါတဲ့ကိုရီးယားနန်တော်ရဲ့ပြီးလို့ရှိရင်အခုကိုရီးယားအိမ်တန်းရဲ့စားရတဲ့နေရာတွေကျွန်တော်နဲ့အတူဆက်သွားလိုက်ရအောင်။ကျွန်တော်တို့အခုလမ်းမြင်နေရတာတော့ဒါကိုရီးယားအိမ်တန်းပဲဖြစ်ပါတယ်ပုတ်ချွန်ကိုရီးယား village ပေါ့နော်ကိုရီးယား house village ပေါ့သူ့ကိုကျွန်တော်တို့ခုနရိုက်ပြပြီးဖြစ်ပါတယ်ဒီနောက်ကကြတော့ဒါအိမ်ပြတော်ပေါ့နော်သမရိုက်အိမ်ပြတော်ပေါ့ရိုက်ပြခြင်းပဲလေသူကပိတ်ရက်ဆိုရင်မဖွင့်ဘူးဖွင့်တဲ့အတွက်ဒီတိုင်းလေးပဲထိလိုက်ပါတော့နောက်ပြီးတော့အဲ့ဒီအရှိမှလည်းခုကကင်မရာဗီဒီယိုမရိုက်ဖို့ပြောထားတာဖြစ်တဲ့အတွက်ထိပ်ပြလို့မရဘူးကဒီနောက်ကအိမ်ပြတော့ဖြစ်ပြီးတော့ကျွန်တော်တို့ကအခုဒီဘေးကနေပြီးတော့ဟိုအောင်သွားမှာဖြစ်ပါတယ်နန်းတော်ကိုသွားမှာဖြစ်ပါတယ်နန်းတော်ကိုမသွားခင်တော့ကျွန်တော်တို့ဟိုအဝစာဝစ်မယ်ပေါ့နော်ဝစာဝစ်ပြီးတော့မှနန်းတော်လည်းဝင်မှာဖြစ်ပါတယ်ဆိုတော့အရင်ဆုံးအခုဝစာဆိုင်ကိုသွားမယ်ဝစာတော့ဝစ်မယ်ဝိချင်လားဆိုဆိုင်ရှင်လေးဆိုင်ရဝန်ထမ်းတွေအလုပ်ချုပ်ပေးထားတယ်။နည်းဟိုမျိုးဝိနေကြပုံစံနဲ့မတူတဲ့နည်းတစ်အရန်တစ်တဲ့ဟာမျိုးလိုချင်တာဆိုလေ။အဲ့လေးဝစ်ပြီးတော့နန်းတော်သွားမယ်။ဒါဟမ်ဘူနမ်ကိုရီးယားလို့ခေါ်ပါတယ်။ဒီဆိုင်ရတော့ဒါဒီဂျန်ဘူကွန်တကြောမှာဒီနန်းတော်တကြောမှာဆိုရင်ဒီဆိုင်ရအကောင်းဆုံးဆိုင်ဆိုပြီးတော့ Instagram မှာနာမည်ကြီးနေပါဘောနော်။ဒီတော့နည်းနည်းကြည့်ပေးမယ်ဒီအားတိတ်တယ်
ယခုကျွန်တော်ရောက်ရှိနေတဲ့နန်းတော်ကြီးကဆိုလို့ရှိရင်ဘိုးဘရင်လက်ထက်ထဲကရှိခဲ့တဲ့နန်းတော်ဖြစ်တဲ့အတွက်အရန်ကိုအိုဟောင်းနေပြီဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအဆောင်ဆောင်နေတဲ့ကိုဝင်ထွက်သွားလာခွင့်မပြုတ်သလိုအပေါ်တွေကိုလည်းတက်လို့မရပါဘူး။ဒီတော့ဒီနန်းတော်ထဲမှာနန်းဝင်ကားတွေရုပ်ရှင်ရိုက်တယ်ဆိုတာလုံးဝမဟုတ်ပါဘူး။အဲ့လိုပြောတဲ့လူတွေရှိရင်လုံးဝမယုံပါနဲ့။တကယ်တော့ရုပ်ရှင်ရိုက်တဲ့နေရာဆိုတာကကျွန်တော်ရဲ့ YouTube Channel Playlist ထဲမှာ Drama Friend Location ဆိုပြီးတော့ဒီရိုက်ကွင်းတွေရိုက်ပြထားတဲ့ Playlist တသက်ရှိပါတယ်အဲ့ဒီထဲမှာဝင်ကြည့်မယ်ဆိုလို့ရှင်ဒီနန်းဝင်ကားရိုက်ထားတဲ့နန်းဝင်ကားတွေယာနဲ့ချီရိုက်တဲ့ setting ကြီးကိုတွေ့မှာပါအဲ့ဒီမှာသွားပြီးတော့လေလာနိုင်ပါတယ်ဒီနန်းတော်ထဲမှာတော့ရုပ်ရှင်လုံးဝမရိုက်ပါဘူးရိုက်တယ်ဆိုရင်တော့အခုကျွန်တော်တို့လာပြီးတော့လဲတယ်လို့မျိုးလေးအဲခဏလာလဲတယ်ဆိုတဲ့ပုံစံလေးကိုပဲလာရိုက်လို့ရမှာပါတကယ်နန်းဝင်ကြီးအဖြစ်ဖန်တီးပြီးတော့ဘယင်းနေမူမတ်တွေနဲ့အဲဒီအိမ်မော်တွေတက်ပြီးတော့ဒီနန်းအဆောင်ဆောင်တွေပေါ်ဝင်ပြီးတော့လုံးဝရိုက်လို့မရပါဘူးရိုက်လည်းမရိုက်ပါဘူး